Celio ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ Celio ရဲ့တင်တင်တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ် Celio ရဲ့တင်တင်တွေကိုအမြဲ update ဆောင်ကြည့်ဖို့ဆော်ရင်တော့ Celio Channel ကို subscribe လုပ်ပြီးအားပေးကြပါအောင်ရှင် တင်စားပေးမဲ့အကြောင်းအရာလေးကတော့ထိခိုက်လွယ်တဲ့အင်းရွေးကိစ္စတွေကိုလူသိရှင်ကြားမဖြစ်ရှင်းတော့ဖြစ်ပေမဲ့သူမရဲ့စိတ်ထဲမှာခံစားနေရတဲ့စိတ်ဓာယာတွေကိုရေးသားလာတဲ့စာလေးကြောင့်ပြည်သက်တွေတနာနေကြတဲ့တင်စားနယ်ဝင်းရဲ့အကြောင်းလေးတင်ဆက်ပေးမှဖြစ်ပါရဲ့ရှင်။တင်စားနယ်ဝင်းကတော့သရုပ်ဆောင်မင်းသမီးဟောင်းတဦးဖြစ်ပြီးအခုဆိုရင်အိမ်ထောင်ကျတာကသားနဲ့သမီးလေးကိုပိုင်ဆိုင်ထားတဲ့ကလေးမျိုးမိခင်ပဲဖြစ်ပါတယ်။ အမှုပညာလုပ်တွေရန်နာခဲ့ပေမယ့်လေသူမအနေနဲ့ကိုမိုင်စီမွားအီကိုလည်းလုကိုင်းနေသူဖြစ်ပါတယ်အိမ်တော်သက်ချလာပေမယ့်လေသာသည်နှိရောက်မိခင်လို့မထင်ရတော့အင်းစားကတော့တတသားမွေတွေထဆုတလို့တနေ့တခြားပိုပိုနုပြိုကလှပါနေစေဖြစ်ပါတယ်အရင်တုန်းကစိတ်နှောက်ရဖြစ်စေတဲ့အကြောင်းအရာတွေကို့အ부သူများကိုကူသွာစေမယ့်အကြောင်းတွေကို့ကြောင့်အကူတူဖြစ်စေတဲ့အကြောင်းအရာတွေကိုစိတ်မထိန်တယ်ပဲပ బ్ လစ်ကိုအယံပြခဲ့မိတယ်နောက်ပိုင်းတော့လူဆိုတာဘယ်နေ့အစ်တီကျန်းကျန်းမာမာနဲ့စိတ်ချမ်းချမ်းသာသာနေရမလဲဆိုတာ အယံကိုခံမရခတ်တဲ့အတွက်ကြောင့်ကိုကြောင့်အနှုတ်လက္ခဏာဖြစ်စေမယ့်အကုတူတွေအပူတွေကိုသူများကိုမပေးချင်တော့ဘူး။ကိုခဲ့ရခဲ့တဲ့သူကကို့ပုံမှန်ကျေသူရှိတဲ့သူဖြစ်လာနိုင်တယ်။ကိုအထင်သေးတဲ့သူကကိုထက်တော်တဲ့သူလဲဖြစ်နိုင်တယ်။ကိုစော်ကားတဲ့သူကကိုထက်အစာမောင်းရသောရှင်လို့မရအောင်ဖုံးကန့်ကြီးတဲ့သူလဲဖြစ်နိုင်တဲ့အတွက်စိတ်ထဲကဖြစ်လာတဲ့အဲ့ဒီစိတ်ကလေးကိုကိုစီမပဲဖျောက်လိုက်တာကောင်းပါတယ်။ဆိုတဲ့စကားလေးနဲ့ဒီမဟဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြခဲ့တာပဲဖြစ်ပါရဲ့ရှင်။ ဒီကနေ့ဆယ်လီတွေရဲ့တင်တင်တွေကိုကြည့်ပြီးဆယ်လီရောပြိတက်များအလုံးလဲဂျင်းနေချားလိမ့်မယ်လို့မျှော်လင့်ပါရတယ်။အလုံးကောင်းသောနေ့ရည်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝေါချန်နယ်ကဆုတောင်းပေးလိုက်ပါတယ်ရှင်။